ဒီအောင်ဝဲရဲ့အဓိကဇက်လိုက်ကတော့ဗျာကျွန်တော်တို့အများတန်းချစ်ခင်လေးစားရလဲချက်စည်းခဏဝင်ကြီးတီယာကိုစေးပါပဲ2026ခုနှစ်ရဲ့ဗျာဒီပေါ်တူဂီဘောလုံးလောကဟာဒီကျွန်တော်တို့ချက်စည်းပြည်သက်တွေအတွက်တော့တကယ်ကိုဗျာရေခွန်တန်တွေနဲ့ပြည့်နှက်နေပါလေပေါ်တိုအသင်းကဗျာသူတို့ရဲ့အိမ်ခွင်မှာဒီအဗာကာအသင်းကိုဗျာတကူကူမရှိနဲ့အနိုင်ရသွားတဲ့အချိန်မှာတော့ဒီတကွင်းလုံးမှာဗျာအောင်ဝဲခန့်တယ်နေလဲစူညံသွားခဲ့ပါတယ်ဒီနိုင်ပွဲကြောင့်ဒီပေါ်တိုအသင်းကဗျာစုစုပေါင်းရမှတ်85မှတ်အထိဗျာပိုင်ဆိုင်ခဲ့ပြီးတော့ဒုတိယနေရာဗျာဘင်ဖီကာကိုဒီ9မှတ်အထိပြတ်သားစွာဖျက်ကျော်ကဗျာပေါ်တူဂီလိရဲ့ဘရင်အဖြစ်နန်းတက်နိုင်ခဲ့တာဖြစ်ပါတယ်ဒီအောင်ဝဲရဲ့အဓိကဇက်လိုက်ကတော့ဗျာကျွန်တော်တို့အများတန်းချစ်ခင်လေးစားရလဲချက်စည်းခဏဝင်ကြီးတီယာကိုစေးပါပဲသူကဗျာအသက်အရွယ်ကိုစိန်ခေါ်ပြီးတော့ဒီပေါ်တိုအသင်းရဲ့ဗျာခန်းစစ်တိုင်းကြီးအဖြစ်2026ရာသီမှာဗျာအကောင်းဆုံးဥဆောင်ပြသခဲ့ပါတယ်ပေါ်တူဂီလိရဲ့ဒီချန်ပီယံဆုကိုဗျာစုခူးနိုင်ခဲ့တဲ့စေးပါကိုကြည့်ရင်ချက်စည်းမှာဗျာသူပေးဆက်ခဲ့တဲ့ပုံရိပ်တွေကိုဗျာပြန်မြင်အောင်လာပြီးတော့ဒီပရိသတ်တယောက်အနေနဲ့ဗျာတကယ်ကိုဝမ်းသာဂုဏ်ယူမိပါတယ်အပြာရောင်သွေးတွေကဗျာဘယ်နေရာပဲရောက်ရောက်အောင်မြင်မှုတွေနဲ့ထိုက်တန်နေစေဆိုတာကိုသူကသက်သေပြလိုက်တာပါဒါပေမဲ့ဒီရာသီရဲ့တစ်ဖက်တစ်ချမ်းမှာဗျာထူးခြားတဲ့မှတ်တမ်းတစ်ခုရှိနေပါတယ်အဲ့ဒါဟာဗျာဒီနီးပြကြီးမော်နီယိုရဲ့ဒီဘင်ဖီကာအသင်းပါဘင်ဖီကာကဗျာဒီရမှတ်86မှတ်နဲ့ဒုတိယနေရာမှာသာဗျာရပ်တည်နိုင်ခဲ့ပေမဲ့သူတို့လွတ်ပြသွားတာကတော့ဗျာတကယ်ကိုပါစက်အဟောင်းသားဖြစ်သွားစေမယ့်ကိစ္စပါအမှတ်ပေးစရာရဲ့ဗျာထိဆုံးကဒီပေါ်တိုကိုဗျာမကြော်နိုင်ခဲ့ပေမဲ့ဒီမော်နီယိုကဒီရာသီတရားဒီလုံးမှာဗျာလုံးဝရှုံးမမရှိအောင်အသင်းကိုစစ်စနစ်တကျကင်တယ်ပြတ်သွားခဲ့ပါတယ်ရှုံးမမရှိတဲ့စံချိန်နဲ့ဗျာဒုတိယနေရာကိုခိုင်ခိုင်မာမာရယူနိုင်ခဲ့တာကမော်နီယိုရဲ့ဗျာဆရာကြားမှုကိုပြန်လဲသက်သေပြလိုက်တာပါကျွန်တော်တို့ချက်စီးပြည်သက်တွေအတွက်တော့ဗျာဒီယာဒီဟာအမှတ်တရတွေနဲ့ပြည့်နေပါတယ်တစ်ဖက်မှာချက်စီးကစားသမားဟောင်းစေးပါကဗျာချန်ပီယံဆုကိုကင်မြောက်နိုင်ခဲ့တယ်လို့နောက်တစ်ဖက်မှာလည်းကျွန်တော်တို့ကဒီ special one မော်နီယိုကတရားဒီလုံးဗျာရှုံးပွဲမရှိစံချိန်နဲ့သူ့ရဲ့ဝိုင်းအစွမ်းကိုဗျာပြတ်သက်သွားနိုင်ခဲ့ပါတယ်သူတို့နှစ်အောင်လုံးရဲ့အောင်မြင်မှုတွေကဗျာကျွန်တော်တို့နှလုံးသားတွေကဒီအပြာရောင်ပြည်သက်တွေအတွက်တော့ဗျာဂုဏ်ယူမစိုးနိုင်တဲ့သမိုင်းမှတ်တိုင်တွေပါပဲအသက်အရွယ်နဲ့ဗျာနီးစနစ်တွေဘလောက်ပဲပြောပါစေသူတို့ကတော့ဒီကမ္ဘာအဆင့်ကစားသမားလည်းနီးပြတွေဖြစ်နေသေးပါကျွန်တော်ဒီချက်စီအသင်းရဲ့အတိတ်တွေကိုနှိမ့်စင်နေတိုင်းဖတ်ဆုရှင်တဲ့မိတ်ဆွေတို့က comment over telegram လင်းလေးမှာဝင်ရောက်ဖတ်ရှုနိုင်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်